သူနာမည်ငါနှလုံးသားမှာရေးထိုးကထဝေးလို့กว่าตัวစုံစည်းကိုမပေးတဲ့ကတမာကိုပဲပြေးထိုးရမလားငါမေးမယ်မေယောဖေးမှာဘလော့လိုက်ရှုံနဲ့အဲ့လူတယောက်ကိုမေးလို့ရလားအော်ရီသားဟောင်းဆိုတာကျတော့ဘယ်လိုပြောမလဲကျွန်တော်ရီသားဟောင်းဆိုတာဗျာအဲရီသားဟောင်းဖြစ်တဲ့အတွက်ဟိုတထွေကြောင်ဒီမှာမုံသွားတယ်ပေါ့အဲ့လိုမျိုးရီသားဟောင်းမုံเสียတာတော့မဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီအတူတူရှိခဲ့ကြရတယ်အကုန်လုံးအတူတူဖြတ်တန်းနေကြရတယ်အဲ့ဒီဟာတကယ်တော့တကယ်တော့ဗျာနောက်ဆုံးဖြစ်ရတဲ့ခုတွေကပဲကျွန်တော်တို့ဝေးနေကြရအဲ့လိုမျိုးနောက်ဆုံးဖြစ်ရတဲ့ခုတွေကဝေးနေကြရဖြစ်တဲ့အတွက်ကြောင့်မို့အဲကျွန်တော်အဲ့ဖြစ်ရတာမရှိခဲ့ဘူးဆိုကျွန်တော်တို့အားလုံးအဆင်ပြေနေတော့မယ်အဲ့ဘလိုပဲဖြစ်နေဖြစ်နေကျွန်တော်အတူရှိခဲ့ကြတာဖြစ်တဲ့အတွက်ကျွန်တော်တို့ကမုန်းတာတွေချက်တာတွေထက်ကျွန်တော်ဒီအဆင်ပြေခဲ့တယ်ကျွန်တော်တို့ကအကောင်းဆုံးတသိန်းတွေလည်းဖြစ်ခဲ့တယ်အကောင်းဆုံးအရင်းနှီးဆုံးတွေလည်းရှိခဲ့တဲ့အတွက်အဲ့ဒါကတော့ဘလိုပြောရမလဲဟိုပုံမှန်ပါပဲအားလုံးကဘလိုပဲဖြစ်ဖြစ်ပြန်တွေ့တယ်ပဲဖြစ်ဖြစ်ပေါ့နော်ဘလိုပဲပြန်တွေ့ကျွန်တော်တို့ကပုံမှန်ပဲဆက်ဆံလို့ရတယ်အဲဘလိုပြောရမလဲကျွန်တော်ကတော့ပြန်တွေ့တယ်ပဲဖြစ်ဘယ်ချိန်မှပဲပြန်တွေ့ဖြစ်အဲသူပို့ပြီးတော့ကောင်းနေခြင်းပဲပို့ပြီးကောင်းနေခြင်းနဲ့ပြီးတော့သူအဆင်ပြေနေတာပဲလို့ခြင်းပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်ဟိုကိုနေပတ်သက်ဖူးတဲ့လူတယောက်ကကိုထပ်ပို့ပြီးအစဉ်ပြေရပြီဟိုအကဲလို့ဗျာနောက်ထပ်တယောက်ရှိနေခဲ့ရင်တော့မှအဲကိုထပ်ပို့ပြီးတော့ကောင်းတဲ့လူမျိုးဖြစ်စေချင်တယ်ဟောကျွန်တော်ကတော့အောင်ဆက်ပါကျွန်တော်ကတော့ခင်မင်းပိုင်ပါဗျာဟောကျွန်တော်အခုဒီသူနဲ့အတူတူပေါင်းပြီးတော့ music video ပေါ့နော်အခုရိုက်တာရှိရဲအဲအဲ့ဒါကျွန်တော်အခုတင်လဲတင်ပြီးသွားပြီပေါ့နော်အဲကျွန်တော်လာပြီးတော့ကူညီပေးတာကျွန်တော်အားလုံးဟုတ်ချက်ခဲ့ပြီးဆုံးသက်မှာပါလို့မဟုတ်လဲချက်ပြီးရှာပြီးပါမတရားနဲ့ရှင်ချင်းတွေငါတက်တလီမှာမိမယပြင်သွားရင်မတ်တာလက်သေးချစီမှာပြောခဲ့တဲ့စကားတွေပြန်ပြီးချရအောင်လို့လူမျက်ရည်သာလေးချာကျွန်တော်ဟိုကကြတော့ဟိုကဆရာကျွန်းလင်းတင်တန်းမှာဗျာကျွန်တော်ကအဲ့မှာတင်တန်းလာတက်ရင်လည်းအဲ့မှာဘေကျင်းကရက်ထိုင်တော့စာယူခင်တော့ဘူးအမေတင်တန်းပြီးရဲ့နောက်ပိုင်းကျွန်တော်မွေးနေပြီးတော့အဲ့မွေးနေပွဲမှာတော့လူဆောင်သေးတယ်မွေးနေပွဲပြီးတော့နောက်ပိုင်းနေရာမဆုံဖြစ်တော့တာကြီးများတယ်ဗျာဆိုတော့အလူလေးကွဲသွားတယ်အဲ့ကြားရဲ့မှာမှာတရက်သွားအမှသူ့ရဲ့သချင်းတပုတ်ပေါ့နော်ကျွန်တော်တို့ကအဲ့တင်တန်းမှာခင်ကြတယ်ကြာအဲ့သချင်းဝါသနာပါရင်တူတာမို့လို့အဲ့လိုစကားအများကြီးပြောဖြစ်တယ်စကားအများကြီးပြောဖြစ်တော့အဲ့ဟိုသချင်းသူသချင်းလုံးမဲ့နေမှာစတူဒီယိုသွားတွင်မဲ့နေမှာကျွန်တော်တို့လာခေါ်ရယ်ပေါ့နော်အဲ့ကနေပဲ connection ပြန်ရသွားအဲ့ကနေပဲဒီသချင်းကိုဖြစ်လာအောင်ဒီအတူစူးစမ်းကြရတယ်ခက်ခဲရှိကြရတယ်ခက်ခဲရောအများကြီးခက်ခဲရောကျွန်တော်အဲ့သချင်းတွင်းလုံးကိုသချင်းတွင်းတဲ့အခါမှာကြောက်ပေါ့နော်အဲ့လိုမျိုး recording mic မှာကျွန်တော်နည်းနည်းလေးကျွန်တော်ဘက်ကလည်းအားနည်းချက်လေးရှိတာပေါ့နော်အဲ့လိုမျိုးနည်းနည်းအဆင်မပြေမှုလေးရှိတယ်ပြီးတော့ဒီတခြင်းလောက်တာကကျတော့ဟိုအကုန်လုံးကြာသွားပေါ့နော်နည်းနည်းအချိန်ကျညာသွားတယ်လိုအပ်ချက်လေးရှိတာကျွန်တော်ပါတယ်ဒါပေမဲ့အခုနောက်ပိုင်းကတော့အကုန်လုံးပြန်ပြီးတော့တရားလောက်ပြီးတော့အပေါင်းဆုံးတော့ကြိုးစားထားပါတယ်ဟောဘယ်လိုပြောရမလဲကျွန်တော်ဒီ recording mic မှာကျတော့လေဟိုကျတော့ဒီပုံမှန်တခြင်းတစ်ပုတ်တွင်းမယ်ဆိုရင်ကဒီပရိသတ်တွေနားထောင်တဲ့ခါကျရင်တော့ပုံမှန်ပဲပြန်နားထောင်ရအောင်အဲ့မဲ့ကျွန်တော်တို့ကအသက်ရှူတန်းတစ်ခုလေးတွေကအစားပြန်ပြီးတော့တွင်းရတာမျိုးရှိတယ်။နောက်တစ်ခေါက်ထပ်ပြီးတော့တွင်းရမျိုးလေးရှိတယ်။အဲ့လိုမျိုးပေါ့နော်။ဟိုကျွန်တော်တို့ကအဲ့လိုမျိုးလိုအပ်ချက်လေးမဖြစ်ချင်လို့တစ်ခါတည်းတွားပြီးပြန်တွင်းနေတယ်။နည်းနည်းတော့ကြာသွားတယ်။ဟုတ်ဆယ်ယူဒီလောက်တော့တွင်းနေဆို။ဆယ်ယူဒီလောက်တော့ပြန်တွင်းလိုက်ရတယ်။ဟုတ်စိတ်တိုင်းမကြလို့။အာကျွန်တော်ဒီသချင်းလေးကတော့ဘယ်လိုပြောရမလဲ။ဟိုတငယ်ချင်းတွေအဲ့လိုမျိုးဘာပဲဖြစ်ဘီးရတိုင်းပဲဖြစ်ပေါ့နော်။ကြုံတဲ့အခါပြန်ပြီးတော့ဟိုရီသားဟောင်းနေအကြောင်းပြန်ပြောတတ်တဲ့ပုံစံမျိုးလေးရှိရဲ့အဲ့လိုမျိုးအချိန်နေမျိုးလေးမှာပြောဖြစ်တဲ့အကြောင်းလေးကိုအဲ့လိုမျိုးစိုးလိုက်တာပဲဟောပြီးတော့ဟိုနည်းနည်းဖြစ်ရမှာလေးပါဖြစ်ရှိလာမြတီဆောက်ခဲ့လေလမ်းခွဲဖို့ချက်လွယ်လေးပဲရင်းနှီးလုံးစိမ့်ဖြစ်ရှိခဲ့ဘူးလက်ကားခေါ်နေတဲ့ကဲဝေးရဲ့မနာရီအားပြိုင်ပြီးရင်တန်ရောစဉ်ကြောင့်ဘဲတွေ့မလဲစိန်လေးကတော့မမတ်မိပေမဲ့တစ်ပင်လေးကတော့ပင်မပြေအမ်ဖြစ်ရမှန်ဆိုမဲ့ဟိုဘယ်လိုပြောရမလဲဒီကျွန်တော်ဖြစ်ရမှန်အကုန်တစ်ခုလုံးတော့အကုန်လုံးချပြလို့မရဘူးဗျာဟိုချပြရတယ်၄နှစ်လောက်ကြာအောင်အဲ့လိုမျိုးကြာ၄နှစ်လောက်ဟောဖြစ်တယ်ဆိုတော့ဥမာပြောပြရရင်တော့ဒီပန်လီတာဖြစ်တဲ့တော်တော်အဲ့လို creation mind လေးရယ်ကျွန်တော်ဒီဖြစ်ပြမှန်လေးနည်းနည်းအဲ့လိုမျိုးပေါင်းပြီးတော့လောက်ရတာပေါ့ဟုတ်ဟေးပြီအဲ့မဟုတ်ကိုယ်တိုင်မထားပါတော့โอเคအဲ့အဲ့လိုတော့မဟုတ်ကျွန်တော်တို့ကြာဘယ်လိုပြောရမလဲအဲ့လိုသွားတာလာတာကြာတော့အဲ့လိုမျိုးရှိတဲ့ခါမျိုးကြီးကျိုးဆိုရင်ကြုံရင်ပေါ့နော်အဲတခါလေးကြာတငယ်ချင်းတွေကလည်းသူတို့အကြောင်းတွေပြောအဲ့လိုမျိုးကိုယ့်အကြောင်းလေးပြောတဲ့ခါမျိုးကြီးကပြန်ပြောဖြစ်တာမျိုးလေးရှိတယ်အဲအဲ့လိုမျိုးလေးအကြောင်းကိုပဲကျွန်တော်ဒီအတိတ်ကိုပြန်ပြီးသွားတဲ့ပုံစံမျိုးလေးရေးထားတာပေါ့သူပြောခဲ့တဲ့စကားမပြန်ကြတဲ့ဒုထားမှုတဲ့အိမ်မတွေ့ပြောက်ခွေရာအလုံးနဲ့တေကပြန်စားမယ်အော်ရီသားဟောင်းဆိုတာကျတော့ဘယ်လိုပြောရမလဲကျွန်တော်ရီသားဟောင်းဆိုတာဗျာအဲရီသားဟောင်းဖြစ်တဲ့အတွက်ဟုတ်တချို့ကြောင်ဒီမှာမုံသွားတယ်ပေါ့အဲ့လိုမျိုးရီသားကမုံเสียတာတော့မဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီအတူတူရှိခဲ့ကြရတယ်အကုန်လုံးအတူတူဖြတ်တန်းနေကြရတယ်အဲ့ဒီဟာအကယ်တော့တကယ်တော့ဗျာနောက်ဆုံးဖြစ်ရတဲ့ခုတွေကပဲကျွန်တော်တို့ဝေးနေကြရအဲ့လိုမျိုးနောက်ဆုံးဖြစ်ရတဲ့ခုတွေကဝေးနေကြရဖြစ်တဲ့အတွက်ကြောင့်မို့အဲက
ကျွန်တော်အဲ့ဖြစ်ရတာမရှိခဲ့ဘူးဆိုကျွန်တော်တို့အလုံးအဆင်ပြေနေတော့မယ်။ဒါပေမဲ့ဘလို့ပဲဖြစ်နေဖြစ်နေကျွန်တော်တို့အတူရှိခဲ့ကြတာဖြစ်တဲ့အတွက်ကျွန်တော်ကမုန်းတာတွေချက်တာတွေထက်ကျွန်တော်ဒီအဆင်ပြေခဲ့တယ်။ကျွန်တော်တို့အကောင်းဆုံးတသိန်းတွေလည်းဖြစ်ခဲ့တယ်။အကောင်းဆုံးအရင်းနှီးဆုံးတွေလည်းရှိခဲ့တဲ့အတွက်အဲ့ဒါကတော့ဘယ်လိုပြောရမလဲ။ပုံမှန်ပါပဲအလုံးက။ဖေမျိုးတိုင်းဝိုင်းနေရတယ်။ခွင့်ရပေးရှာတယ်။ဖေးရတူသွားပြီးတော့အမြဲတူရှိနေလို့အရာရာအဆင်ပြေခဲ့တယ်လို့မင်းတို့တွေတွေ့ပါပဲ။ဒါပေမဲ့တကယ်တော့ကြံခွင့်ရမယ့်ချိန်ရောရှိဝေးတာပဲဘလိုပဲဖြစ်ဖြစ်ပြန်တွေ့တယ်ပဲဖြစ်ဖြစ်ပေါ့နော်ဘလိုပဲပြန်တွေ့တွေ့ကျွန်တော်တို့ကပုံမှန်ပဲဆက်ဆံလို့ရတယ်အဲဘလိုပြောရမလဲကျွန်တော်ကတော့ပြန်တွေ့တယ်ပဲဖြစ်ဘယ်ချိန်မှပဲပြန်တွေ့ဖြစ်အဲသူပို့ပြီးတော့ကောင်းတည်ခြင်းပဲပို့ပြီးကောင်းတည်ခြင်းနဲ့ပြီးတော့သူအဆင်ပြေနေရပဲလို့ခြင်းပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်ဟိုကိုယ်နဲ့ပတ်သက်ဖို့ရလူတယောက်ကကိုယ့်ထက်ပို့ပြီးအဆင်ပြေရပြီဟိုအကဲလို့ဗျာနောက်ထပ်တယောက်ရှိနေခဲ့ရင်တောင်မှအဲကိုယ့်ထက်ပို့ပြီးတော့ကောင်းတဲ့လူမျိုးပဲဖြစ်စေချင်တယ်အဲ့လိုဘာလို့တွင်းရတော့ဗောဒါပေမဲ့လေဟိုဒါကတော့ပုံမှန်ပါပဲအဲအရင်ဘယ်လိုမျိုးကြီးတော့မဟုတ်ဘောနော်ကျွန်တော်ဒီတချင်းဖန်ပြီးရေဆိုတော့လေဟိုအနုပညာနဲ့ပေါင်းဆက်ရတာဖြစ်တဲ့တော့အရင်အစစ်မှန်တိုင်းတော့လေခြားပြလို့မရတော့ဘူးဖတ်သက်ကျူတံပြပရှာငော့ရွှဲတိုက်ပြီးတော့တစ်ထက်ရှာတန်တရားချီနောင်ကရှစ်ပတ်လာတစ္ဆာမဲ့ခဲ့တာပဲအဲ့တွေးကဘလို့မမြစ်ဖြစ်မရသူပြောရဲ့ပုံကမျိုးပါကျွန်တော်ကအကျူးတလေတော့အဲ့ဒီထဲမှာအများကြီးတယုတ်ဆောင်ခဲ့ရတော့မဟုတ်ဘူးပေါ့နော်ဒီ MV ထဲမှာဆိုရင်ကျွန်တော်ကိုသူကပြောပြနေတဲ့ပုံစံမျိုးဆိုတော့ကျွန်တော်ကသူနဲ့အဲ့မှာဆက်ဆက်ချင်းအာဆိုင်တိုင်းမှာထိုင်ပြီးတော့အမချက်ထိုးကြတယ်ချက်ထိုးကြရှုံသွားသူရှုံသွားတဲ့အချိန်မှာနောက်ထပ်သူ့ရဲ့အဖြစ်အပျက်တစ်ခုကိုပြောပြမယ်ဆိုတဲ့ပုံစံနဲ့တင်းကိုစတာပေါ့နော်အဲ့တော့ကျွန်တော်ဘက်ကတယုတ်ဆောင်စရာတော့အများကြီးမရှိဘူးဒီမှာဟိုဟာဗာလဲဘီယာလေးတောက်လိုက်အမီးလေးစားလိုက်ထိုင်ကြည့်အဲ့လေးပဲပေါ့နော်အဲ့အစ်စ်တော့မဟုတ်ပါဘူးရှက်တေတော့ဘယ်လိုပြောလဲပရမအစ်စ်တော့ပါလေမူးဝါမှာဆိုအစ်စ်တော့လေအဲ့ဟုတ်တယ်အစ်စ်သူကတော့၃လေးခွက်လောက်အစ်စ်တော့လိုက်တယ်ပေါ့နော်အစ်စ်တော့ပြီးတော့များတော့မူးဝင်ကမများဘူးအရင်များသွားလိမ့်မယ်လို့ရတယ်ပြောင်းပြောင်းပြောင်းရှက်တေတော့ပြောင်းလိုက်ရအဲ့ဒါကျွန်တော်တချင်းရေးထားတာကကြာပြီကြာပြီဆိုတော့ကျွန်တော်နောက်တော့လွန်ခဲ့2နှစ်လောက်ကရေးထားတာရေးထားဖြစ်တဲ့အတွက်တွင်းတာလေတစ်နှစ်လောက်ကြာသွားတယ်တနည်းတော့ကြာသွားတယ်ဆိုအကြောင်းကြောင်းကြောင်းလည်းပါတယ်ပြီးတော့အဲ့လိုမျိုးတချင်းလုံနေရင်းနဲ့လုံနေရင်းနဲ့အဲ့လိုမျိုးအဆင်မပြေတာလေးတွေလည်းရှိတယ်လေအဲကြားထဲမှာနည်းနည်းလေးကြံ့ကြာသွားလေးရှိတယ်အဲ့တော့အဲ့လိုမျိုးလေးဖြစ်သွားတာဆက်တော့ဒီသားကဘယ်လိုမျိုးဖြစ်ဟိုသူကသူပဲရှေးဆက်နေတာဖြစ်တဲ့အတွက်ကိုလည်းကိုယ့်ဟာကိုရှေးဆက်နေတာဖြစ်တဲ့အတွက်မုံသားကြီးချက်တာတွေတတ်စားရင်ကိုကပုံမှန်ပဲလေဒါကြီးကဟိုဘယ်လိုပြောရမလဲမုံသားကိုလည်းမလို့အတူတူလည်းရှိခဲ့ကြတယ်အခုကြမ်းမှသူပထမတော့ကတော့မုံရောအခုကြမ်းမှဟိုဘယ်လိုပြောရမလဲအစတော့ကအရန်နေချက်ပြီးတော့အခုကြမ်းမှမုံသားရယ်ဆိုတာကြီးကလည်းအတိတ်ပဲတော့မရှိဘူးလေပုံမှန်ဆိုသူကလည်းသူလေးပဲလေပတ်နေတာဆိုတော့အစင်တော့ပြပါတယ်ဟိုဘာဖြစ်ဖြစ်ကျွန်တော်ကောင်းအောင်လုပ်တယ်သူလည်းသူကသူကောင်းအောင်လုပ်အကယ်လို့ပြန်တွေ့ခဲ့ဆိုရင်တော့မှအဲဘယ်လိုပြောရမလဲသူအဲ့လိုမျိုးပေါ့နော်ကျွန်တော်သူနဲ့ဂျားထဲမှာအဆင်မပြေမှုလေးရှိရဲဒါပေမဲ့အဆင်မပြေမှုလေးရှိတဲ့ဂျားထဲကမှဟိုပြန်တွေ့ခဲ့ဆိုရင်ကျွန်တော်အခုသူနဲ့တွေ့တော့အထက်ပို့ပြီးတော့ကောင်းအောင်လေနေရမှာပေါ့ဘာဖြစ်ပြောသူတငယ်ချင်းတွေပဲဖြစ်အတိုင်းဝိုင်းတွေဖြစ်မိဘတွေပဲဖြစ်အဲ့လိုမျိုးပြန်ပြီးပြောတဲ့အခါကျရင်ပြင်မလားဟိုပို့ပြီးတော့ကောင်းတဲ့လူတယောက်အနေနဲ့ပြန်တွေ့တော့ပို့ကောင်းတာပေါ့ဟိုသူလည်းမျက်နှာမငယ်ရအောင်လေအဲကျွန်တော်ကကြတော့ဒီတချင်းပေါ်မှာစပြီးတော့သူ recording live သွားတဲ့ recording လုပ်ဖို့သွားတဲ့နေ့ကလေးကကျွန်တော်ပါတယ်ပေါ့နော်အဲ့တော့တချင်းနေနားထောင်ကြည့်တော့ဒီမှာဟိုတင်းနှမ်းမှာတုံးပါဗျာကျွန်တော်သူနဲ့ဆက်ခင်တော့သူတချင်းနေဆိုပြတာဒီပိုင်းနားမထောင်ဘူးဘိုင်းဝါသနာပါတယ်ဝါသနာတူတယ်ပေါ့နော်လောက်ပဲတည်တာဆိုတော့နောက်တကယ်လည်းတချင်းလည်းထွက်လာတော့တော့ဟာကနေဖြစ်သွားပြီဗျာဘာလို့လဲဆိုတော့ဟိုတချင်းကအရန်ဟိုဟာတော့ဘယ်လိုပြောမလဲထူးဆန်းနေတာတော့မဟုတ်ဘူးဗျာဒါပေမဲ့တချင်းပုံစံကထူးဆန်းတာချင်းပုံစံကဘယ်လိုလဲဆိုတော့ကျွန်တော်တို့ rap တချင်းတပိုက်လုံးအဲ့အစအဆုံးအကုန်လုံးကို non stop rap တွေပဲဗျာဈာမှာ instrument တွေဝင်တာလည်းမရှိဘူးတောက်လျှောက် rap တွေပဲဆိုတော့အဲ့လိုမျိုးရေးထားတဲ့ type ကိုကြိုက်တာပေါ့နော်အဲ့တော့ကလည်းအဲ့လိုမျိုးတချင်းလုံးဖြစ်ရင်လည်းကူညီပေးမယ်တခါရေးပြောတာ MV ဖြစ်ရင်လည်းကျွန်တော်ကူညီပေးမယ်သဘောကျတယ်ပေါ့သူတခါရေးပြောတာရယ်အဲ့လိုမျိုးဒါပေမဲ့ MV တကယ်ရိုက်တဲ့အချိန်ကျတော့လေနောက်လူလိုရာတွေဘာကြီးကျတော့ကျွန်တော်တို့အဲ့လိုပဲလိုက်ရှာပြီးတော့အကူအညီပေးတဲ့လူတွေအကုန်လုံးလည်းဒီကနေကျေးဇူးတင်ပါတယ်လို့ဟိုတက်နိုင်တဲ့လို့စ조사ကြရယ်ဗျာအကောင်းဆုံးတော့လုပ်ထားရယ်အဲ့အကြောင်းမလို့တချင်းလေးနဲ့နားထောင်ပေးကြပါအောင်လို့မအကြောင်းသူလည်းစိတ်ညစ်ခဲ့မှာပဲလေးနှစ်တာခီးတဲ့ပဲเจ้าကိုပြန်ပြီးတွေးပြတာရှိလဲစ조사ပြီးမေးပြမှာပြည်တဲ့ PK ဆိုဝါပြီးချိုကုန်သွားရဲ့တွေးပြတာကြီးပဲဘာတူပေါ့စပ်ပူချချစ်ဆိုတဲ့ရကဘေးစမှာရှိတဲ့အဲ့ချစ်ကိုကိုဝယ်ပြီးတဲ့သူတိုင်းတွေးပြတာကြီးပဲတော့ဘူးရတော့ဘာမအောင်မလဲရတော့အဲ့လိုမျိုးပေါ့နော်ကျွန်တော်အမှန်တကယ်အဲ့ဒီဟာဘာမအောင်မလဲရတော့
တော်များကြည့်ကြရတယ်ကြည့်ကြရတယ်ဆိုတော့အဲ့ page အသေးလေးတွေပေါ့နော်အတူလေးတွေအဲ့လိုမျိုးဘာမှမအောင်မလဲဆိုပြီးတော့အဲ့ waiter ကိုပြောတဲ့ဟာလေးတွေတော့ကြည့်ကြတယ်ဒါပေမဲ့အဲ့ဟာတော့ကျွန်တော်တချင်းတော့မဟုတ်ဘူးအဲ့ဒါတချင်းအဆုံးမှာအဲ့လို dialogue လေးထည့်ထားပါဘူးအဲ့ဒါလေးကတော့ပေါ့ waiter ကပြောတာဗျာဘာမှမအောင်လဲဆိုတော့သူကအမလင်းလင်းမမနေတဲ့အကျမရဲ့ user တဲ့ဒါမရှိရဲ့အစီအရောင်းနေပါအဲ့လိုတော့ရအဲ့လိုမျိုးပေါ့နော်အဲ့ဒါလေးကတော့ပေါက်သွားတယ်ပေါ့နော်အဲ့အဲ့တင်ပေးရဲ့ page တွေကိုလည်းကျေးဇူးတင်ပါတယ်ဘာဖြစ်ဖြစ်ကျွန်တော်တို့ရဲ့တချင်းတွေကနေအဲ့လိုဖြတ်ပြီးတင်ပေးရဆိုတော့လည်းဘယ်လိုမျိုးလူတည်ရတည်ရဘာဖြစ်လို့ဟိုကောင်းပါတယ်ဒါပေမဲ့ဟိုဝမ်းတာပါတယ်အဲ့လိုမျိုးဟိုဒီတိုင်းဘာမှမတည်ရတဲ့ဆိုင်တော့အဲ့လိုမျိုးလေးတည်ရတော့ကောင်းပါတယ်ဒါပေမဲ့လေဟိုတချင်းလေးလည်းပို့ပြီးတော့နားထောင်စီတင်တော့ဘာလို့ဆိုတော့တချင်းဆိုအနုစိတ်ဖန်တီးထားရတာလေးဖြစ်တော့လေဒါသေချာလေးဒီ user site လည်းလောက်ထားတယ်ဒါပေမဲ့ဟိုအရင်ကြီးဟိုဘယ်လိုပြောရမလဲနားထောင်ကြည့်လိုက်ပေါ့ကောင်းတော့ကောင်းပါတယ်ကျွန်တော်တက်နိုင်လို့ကြိုးစားထားတယ်ကျွန်တော်ရှေ့သက်ပြီးတော့ဒီအမှုပညာလောက်တူအဲတချင်းနေလေလောက်ဖို့ရှိရယ်ပြီးတော့အဲ့လိုမျိုးပေါ့နော်ကြာကြာသူနေလေ collaboration လုပ်ပြီးတော့တချင်းလေးဆိုလို့ရှိရယ်ပေါ့နော်ပြီးတော့ music video တွေနေလေအတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်တော့ကြိုးစားသွားဖို့လည်းရှိပါတယ်ကျွန်တော်အနေနဲ့ကြာတော့လေဒီဟိုသွားနေရ professional အကြတော့အဲ့လိုတရုတ်ဆောင်ပေါ့နော်တရုတ်ဆောင်ဘက်ကသွားနေရဖြစ်တယ်တော့ MV မှာလူလိုတွေလည်းကူညီပေးမယ်နောက်ပြီးတော့ကျွန်တော်ဒီကြားထဲမှာအခုပရိသတ်ကိုပြောနေတာတခုရှိရယ်ပေါ့နော်ဒီတောက်လျှောက်ကျွန်တော်ဗျာ online မှာခဏပြောက်တယ်online မှာပြောက်နေရတဲ့အကြောင်းအရာကျွန်တော်ပြင်ဆင်နေရပေါ့နော်တခု something တခုပြင်ဆင်နေရအဲ့ဒါပြီးဖို့ကကျွန်တော်3လ challenge ခေါ်ရတယ်မေလ10ရက်နေ့ဆိုပြည့်ပေါ့နော်အဲ့မေလ10ရက်နေ့နဲ့ဒီ April လအတွင်းမှာပဲ activity တွေအများကြီးနဲ့ကျွန်တော်ပြန်လာခဲ့ပါမယ်လို့အခုပြီးတော့ရာသီဥတုကလည်းအရန်ပူနေတာဆိုတော့အကုန်လုံးကျမ်းမာရေးကိစ္စကြပါအပူတွေအပြင်တွေမထွက်ပင်နေနေကြပါလို့အားလို့ပြောချင်ပါတယ်